你知道吧？谁不闹了？谁？俺也就干啥，俺也就干啥。俺来撇大鸡巴，忙啊，谁没干嘛鸡巴？摇菜摇咯，摇。摇啥没有？啊？摇啥没有？摇菜摇摇。搬过来，搬过来，骗你喽。亚马宝乌摇呗，摇蛇掰，蛇掰菜摇蛇掰。他们全家用了，伢子叫伢子，伢子，你你不老了，你你，啊？伢子喜欢来吧？伢子没有，我那地下没人住。奶奶的花皮多少嘞？奶奶的啊，半斤三多少嘞？咯，来就来呀嘛。你瞧谁？啊？他这么些西瓜吧？好了，不浪费啥嘞？来街的过来吧，喏，来街嘛吧。可以杭州木太平没喏，可以杭州木。杭州木太平了。哪里不了嘞？哪里？啊？哪样表演啊？谁来嘛呗？你嘞？谁来慢慢干杯呗？啊？等下去。也是来了，那不是毛了，这他妈辣了。鸭子在的，鸭子挂的，挂的，不老新嘛嘞？在外面啊。啊，那谁在过夜啥被抄来的？过夜啥？你那鸭子被啥？你叫啊，高呢？一对的。还一袋嘞，倒的我喏。嗯，你妈拿来帮咱牛呗。这个你穿什么鞋子好嘞？鸭舞啊！啊？鸭子怎么说啊？我们套路鸭吧嘞。鸭舞啊！那算鸭嘞，我的，那个是监控的，哈哈哈哈哈！看啊，这你的阿怪，这里套里面那谁嘞？那谁干的呀？俺弟弟的嘞，就那这边就那一点嘞，俺就那一块要死来着的感觉，喏，啊，你不老吃啥嘞？瓜嘞呀，对啊，啊，他谁吃了啦？吃的，哦，他，我他谁吃了？来看嘞，我，我，他谁没吃的？有谁喏？哎，阿勇卡米罗，谁干的呢？我那个我那个，他谁吃了？谁瓜嘞？都拿来看嘞，我。那种不老嘛就嘛嘞，那种的也不，也不嘛就嘛咯，不咯，接受不咯。呀，大些都逃不开了，嘞，还过路，呀，都我心难为变的呀。谁么逃进了？
လို့မယ်နော်ခြံရတယ်မောင်ဟောဖြစ်တယ်မချမ်းဝင်မမီးပါစီးပြီးပါဟဲ့စီးရစီးပြီးလေးရဟင်မင်းပြောရဲ့လားပြောရဲ့လား50စီးပါလားထောက်ကြည့်လားစီးစီးစီးနော်ကိုတို့ဒါလေး80စီးမယ်နော်အာခွန်လုံးနဲ့80 okay လေးလုံးပေးပါတော့အဲဒီမှာလက်ပန်းတွေရတော့မြင်တဲ့တိုင်းပဲတော့လုံးပဲနော်အပတ်ဆန်ချောက်ပဲနော်80 okay လုံးပေးပါတော့တိုးရောင်းမထည့်ပြီနော်นี่เลยอ่ะนี่เลยอ่ะเลยอ่ะไม่มีอุ๊ยใจได้ชื่อป่นไปได้มั้ยล่ะบลาไปได้ไม่ใช่เด็ดล่ะเตียวอย่ามั้ยล่ะเตียวกองๆแกกะบลามาขึ้นมาเลยเนี่ยบัชาเลยเนี่ยบัชาเลยมาเลยวะเนาะกาลาซันชวนกาลานี่บ่าจอดตาเล่ละบ่าเนาะชวนบอลีเลยသိန်းတစ်ထောင်ခေါ်တယ်ဗျာသိန်းလေးရစီးမယ်လေနော်200ဘတ်စာလေးလောက်ဆိုရင်တော့စီးမယ်ပေါ့ကျွန်တော်တော့100အောက်ကို10ကြီးပိုင်းကြိုက်ပါတယ်နော်โอเคကျေးဇူးပါကြည်ထားလိုက်ငါညာမရောအကြည့်ထားပါနော်ကြာတော့ညာနေပါဟုတ်ကဲ့ပါစီးပါကောအောင်နည်းနည်းသူကကာလာတိန်နည်းနည်းတိန်နေတော့ကြောက်လေးလာလို့ပယ်လာလို့ဟုတ်တယ်ဈေးရောမှာမျိုးနဲ့လုံးဝရှင်တယ်နော်ကြောက်ကတော့အိဖိတ်နေရပဲကွာနော်ဒါလေးကဒါဟိုကိုကဘာလို့ခေါ်တာကျွန်တော်ခေါ်တော့ပြောကျွန်တော်900ခေါ်တာအခုကျွန်တော်100စစ်တယ်လေးကိုအဲ့ဒီလိုမဟုတ်ပါဘူး तू က100ခေါ်တာကို100အောက်ပေးရမှာဘူးเนาะ तू က900ခေါ်တာ300ခေါ်တာကျွန်တော်က900အောက်ကိုဝေးမှာ100စုစပေးနေတာပါเนาะအဲ့ဒီလိုပါခွေခု100နေစပေးနေတယ်ကို6လေးလာလို့6မိုက်တယ်ဒီပယ်လေးကလေယာဉ်နဲ့လေးတိုင်းပြီးမယ်เนาะ30တရမ2ရှိမယ်အလေအား6တရမ1ရှိမယ်အနံနော်6တရမ3ညရှိတယ်ဒုတယ်လေးပါနော်ပယ်ကြည့်တယ်ဝေမိုက်တယ်မျိုးသားမျိုးသမီးဝတ်လို့ရတယ်ဒီမှာကျွန်တော်လက်နဲ့ဆွန်တယ်မိုက်တယ်ဗျာချစ်တယ်ရှိမယ်နော်မရိပ်ဘူးဝေနည်းနည်းလေးပါအေးပါသူကဈေးကြီးအရှင်သွားတာပါနော်ဒါမီးမထိုးတဲ့ကာလာပါဒါမီးမထိုးတော့ဒါမီးထိုးတဲ့ကာလာတော့အတက်အေးပေါ့ကင်းဆိုတာရေလိုမျိုးကလေးကလာတာတော့မဟုတ်ဘူးပေါ့ဗျာအလားဆိုတော့ဒီတပွင့်ကတိမ်ပေါင်းထောင်ပိုင်းတော့မရအောင်နော်ဒီလိုမျိုးအပင်နဲ့ဒီလိုမျိုးဟိုမမဆော့ဆော့ဆွဲပေါ့နော်ငါတို့ရဲ့လက်ရှိတရားဝင်စေတန်းကျွန်တော်တို့ကတော့ကိုယ်ဝိမဲ့ကိုယ်တွေကိုရောင်းတယ်ညီမနိုင်ငံအနှံ့ကိုရောင်းတယ်ပြီးတော့ရောင်းဝယ်လုံးမဲ့ကိုယ်တွေကိုအမြက်ကျင်အောင်ကျွန်တော်တို့ကဝယ်ပြီးတော့ပြန်ရောင်းပေးရတယ်နော်အဲ့ဒီလိုမျိုးသွားပါတယ်ဒီနေ့ပဋိသမားတွေနော်ပဋိသမားတွေစကိုင်းညီမတွေမလာဟုတ်ကနေပြန်သွားတယ်ကိုယ်ဒါလေး150ယောက်ရမလား150ယောက်မရအောင်မရအောင်နော်ကြည့်လို့လားထားသေးကြည့်လားတော့ကိုယ်လည်းထဲမှာတက်မယ်တရား90အောက်တော့ကြိုက်တယ်ဟုတ်ပါမျိုးဝါနဲ့ထိုးပေးထားတာပါနော်ခွန်ပိုင်ဝန်ကြီးမင်္ဂလာပါပတိသမားလေးလာပါပါခွေခဏလေးပါဆောင်ပါပတိတို့ကျွန်တော်ဘက်ကွင်းလက်စွပ်ချက်စင်းဟိုဘက်ကွင်းလေးတွေတောင်းမိုင်းအဆပ်ဝယ်နော်တောင်ပိုင်းတိမ်ပိုင်းဆယ်ပိုင်းရာပိုင်းထောင်ပိုင်းတွေဝယ်ပါတယ်ဗျာအကြိုက်တွေ့ဖို့ပဲလိုတာပါเนาะကျွန်တော်တို့အတွက်လှုပ်ရှက်ကြံတဲ့ဈေးဝယ်လေးတစ်ခုကြံတဲ့ပြန်ရောင်းရအောင်မျက်နိုင်တဲ့ကောင်းကောင်းမြတ်မြတ်ရည်ရှင်မျိုးရှိတဲ့ကြောင့်မျိုးအကုန်ဝယ်တယ်เนาะကျွန်တော်ဝတ်တဲ့တွေတွေချီရောင်းပေးတာမဟုတ်ပါဘူးရောင်းဝယ်ပြန်လုံးမဲ့မိတ်ဆွေတွေချီမိတ်ဆွေတွေအစကျွန်တော်ချီပါဝယ်လို့ရပါတယ်เนาะဘာဒီမာလာမဟုတ်ဘူးကွေစလင်းစလင်းကြောင့်သူကလေကျွန်တော်အာလူကြောင့်ခေါ်လာမလို့သူကလေသူကအာလူကြောင့်ခေါ်လာလားမလို့ပြောရလဲမသိဘူးစလင်းစလင်းကြောင့်အဲ့ဆလေးကိုကျွန်တော်အောက်ကနေပြီးတော့တမောစေးတုတ်ထားတာပေါ့နော်ဟုတ်ကဲ့ဒါလေးက150နီနီကက်ကက်ဖြစ်ပလားတမောပြီးပြီညာတမောပြီးပြီညာတော့ဘယ်နည်းအောင်မမေးချင်နော်50တန်းလောက်တဲ့ငကက်လေးလိုချင်တာဟုတ်ကဲ့မအေးလာမယ်နော်ကျွန်တော်တို့100ဝေးဘယ်အောင်ဘလာမဖြစ်ပါလဲဟိုလေကျွန်တော်ကစီးပြီးမှလောက်ချင်တာစီးပြီးတော့ကို150နီနီကက်ကက်တော့စီးချင်တဲ့ဆန္ဒရှိရမလားစီးပြီးတော့မရရင်ဆွဲလေဟိုရတယ်ဟ
ုဘလောက်စီးမှလဲထွက်သေးမရှိသေးဘူးမလားအနာပါလို့ပါကောအနာမပါရင်ကျွန်တော်150လဲကြိုက်တယ်နော်150လဲကြိုက်တယ်ရေးဖြောက်တာတိတယ်ကွာလောက်ပါကျွန်တော်ဈေးခွက်ကလေအရင်မလွယ်ဘူးကွာဒီရပိုင်းကနေတော့တော့တော့ကော150ရတာလည်းစီးမယ်ဘာကြီးလဲဘာကြီးလဲပယ်ကြီးတယ်ကွာလုံအောင်ဝက်ခွဲပါပဲနော်ဝက်ခွဲပါပဲကျွန်တော်ဒီမှာတိုင်းပြီးမယ်နော်စနစ်တရမှာဆောင်းရှိမယ်အပြန်ပေးတဲ့ကြောင့်ဒီဈေးပြန်မဖွင့်ဘူးနော်ပြန်ပေးလိုက်အပြင်ဟိုကတော့မရဘူးမရဘူးဆိုပြီးပြန်လာဖွင့်တော့နောက်လူလည်းအဆင်မပြေဘူးလေနော်အဲ၆ရာတိလို့ဖြစ်သွားတယ်ဝေးအစီအစီဆောင်းနေကြရတယ်အစဲတရမှာဆောင်းခေါင်းတရမှာပြစ်ပါကျွန်တော်ကဟိုဈေးလေးကိုထားပါဘူးကျွန်တော်ဒီဟာ150ပေးတယ်စီးနိုင်တယ်နဲ့မစီးဘဲနဲ့မရအောင်ပြောပြမှာလက်ထဲထည့်ပြီးကျွန်တော်ကဈေးပြန်မပေးတော့ပါတော့ဟုတ်ကောဟိုနောက်လူတွေအတွက်လည်းကြာပါဆိုလို့ပါတော့ဟာလေး150နော်150စီးနေတာလေးဘယ်လောက်လဲဗျ1500မေးပေးမယ်ဒီနေ့ပြောပါဘူးဒီနေ့ပြော500အောက်500အောက်ကို500အောက်150ဘယ်လောက်မှဖြစ်ပါလဲ350လောက်မှနည်းနည်းခေါင်းလေးကပါလို့ခွေရတရ150လောက်တရ150စီးမလားအဆန်လေးတွေထောက်တယ်နော်ပဲရတော့ကြီးတယ်ခွေရအောင်ပဲကြီးတယ်မိုက်တယ်အားရစရာနော်24တဒမ1ရှိမယ်21တဒမ5ရှိမယ်15တဒမ5ရှိတယ်ဗျာနော်ကြောက်လက်ဈေးလာတယ်မင်္ဂလာပါကိုတော့ဟုတ်ကဲ့ပါကိုလက်ပတ်လေးရကျင်တယ်ဟုတ်ကဲ့ပါကိုချက်ထက်မင်္ဂလာပါကိုချက်ဟုတ်ကဲ့ဝယ်ပေးမယ်နော်ခွေဘလာမဖြစ်ပါလဲ150တက်ပေးအောင်မယ်150မမီဘူးအဲ့ဒီရောပါလေကြည့်ပါခဏလေးတော့ကိုကကြောင်ပြန်ရှင်ရတာမလို့ပါခင်ဗျာနော်ဈေးတန်လေးငါးကြီးလို့လည်းပေးတာလည်းမနေတော့မှဆိုးတယ်ကွာအဲ့ဒီလိုနော်500အားတဲ့ထောက်ထားတာဘယ်နည်းဦးနော်150 150 150ကိုတရား50ပြမမင်းကိုနေအိမ်မြေနေရဆိုတော့ကွာဟုတ်မင်းကိုခင်ကျင်တဲ့စိတ်တွေချစ်စင်တဲ့စိတ်တွေပေါ်လာတော့ကိုညီစောလေနော်ညီမြေနေကြဆိုတော့ဈေးကကိုပေးမိသွားတာရှင်းမလားကိုရီးယားမင်းသားညီလေးတွေညီလေးတွေဒီမှာလည်းရှင်းမှာရှင်းမှာတယောက်ပြောက်သွားတယ်ပြန်လိုက်ဟုတ်တယ်တရားကဟိုရောက်သွားနော်ညီလေး150စားတယ်ခွေဒီမှာပယ်လဲမိုက်တယ်နော်ပေကော130 150ပါနော်150စီးပါနော်ခရစ်စီယာရှိရတော့130စီးရအကြတောင်းပိုင်းတိမ်းပိုင်းအကုန်ဝင်ပါတော့ပါနော်အကုန်ဝင်ပြီးပါအစည်းကြီးဝင်ပါမဟုတ်ဘူးအကုန်ဝင်ပါတောင်းပိုင်းတိမ်းပိုင်း10ပိုင်းကြာပိုင်းထောင်ပိုင်းဒီဝင်တယ်နော်တောင်းပိုင်းလေးအစားဝင်ပါနော်စိတ်ချပါနော်ဘာလို့ကခုနသိန်းလေးမရလို့ဖြစ်တာပါဟုတ်ကဲ့ဟုတ်ကဲ့ပါသိန်းလေးကချစ်ချင်းရပါဘာလို့ကခုနတောင်းတော့ရအောင်တော့ပါတော့ပါကျွန်တော်တကယ့်အနေဆုံးယူပေးထားတာဘွဲသားသားကိုမရအောင်တကယ်ပြောတာနောက်တော့ပါနော်ကျွန်တော်အဲ့ဒီဈေးနဲ့ပဲသွားတယ်ဒီမှာနိုင်ငံတို့ညီမနိုင်ငံအားလုံး၆ကိုပင်ရင်းပါကျွန်တော်တို့မအားအောင်ပြီးချောင်းမြေရနာဝိုင်းရနေတိုက်ရိုက်တန်ဖိုးရှိရှိအရေးတွေးမိမိလေးဝိုင်းထဲမှာဝယ်ရတဲ့ဈေးနဲ့တစ်ထပ်သေးပါနော်ကျွန်တော်တို့ကြောက်အောင်ကျွန်တော်တို့ဝယ်ပေးနိုင်ပါတယ်နောက်တစ်ခုကတချို့ဝယ်လက်ဘွဲသားဒီဝယ်ရောင်းသမားတွေဆိုတော့မှဝယ်ရောင်းပြန်လို့ရအောင်မျက်နိုင်တဲ့ဈေးတန်းကိုကျွန်တော်တို့တက်နိုင်ဆုံးဝယ်ပေးပါတယ်နော်180180ကက်ကက်ပေးထားတာတော့ဘုံလေးကျွန်တော်ပြီးမှလောက်ကြည့်ပေါ်တစ်ချက်ပြန်လောက်ကြည့်လိုက်ဘုံလေးကတည့်ရတည့်ရဘုံအာယုံတင်းတာမတင်းတာကြောင့်ကျွန်တော်ပြဈေးတန်းတစ်ခုကိုယ့်လက်ထဲမှာထည့်ရင်မင်္ဂလာပဲနော်ဟာဒီလိုပါ180လောက်ပါဘုံလေးမေးကြည့်ပါကွာစတော့ဆိုင်မစိုးမရလဲကိုရရန်กว่าရကိုတို့ရရန်กว่าရပေါ့ဗျာလေမกว่าဆိုတော့မกว่าဘောညှိလို့ရတာပေါ့กว่าရင်လည်းမညှိအောင်ပဲရှိစီးလိုက်မယ်နော်ဟုတ်ကဲ့180နော်ဆင်းတာပါကွာဘုံလေး180